Eleven Media Group နဲ့စီရီနာရှင်များရေလူတမ်းမှုအစီအစဉ်မှာညောင်မြို့နယ်တွင်ညောင်လှကျွာနယ်ပနီတင်းကျေးရွာတွေကိုမက်စလာ30ရဲတွေကတောတော့ရေတောရောက်လူတမ်းခဲ့ပါတယ်။တောရောက်လူတမ်းရမှာအနာကက်လင်းတဲ့မြန်မာဖောင်ဒေးရှင်းမှအကူအညီပံ့ပိုးတဲ့ရေတွေနဲ့တောရောက်လူတမ်းတာဖြစ်ပါတယ်။ရေတောရောက်လူတမ်းခဲ့တဲ့ညောင်မြို့နယ်ညောင်လှကျွာမှာအင်ဂျီ150ခန်းရှိပြီးပနီတင်းကျေးရွာမှာတော့အင်ဂျီ100ခန်းရှိပါတယ်။ယခုလိုရေတောရောက်လူတမ်းမှုမှာဒုတိယနေ့ဖြစ်ပြီးမက်စလာ26ရဲတွေကလည်း ကန်ကျဲတဲတိုင်နဲ့စံပြကြေးရော်တယ်မှာလဲယေရုရှလမ်မှုတွေပြုလုပ်ခဲ့ပါတယ်။လာမယ့်ရက်ဒီမှာလဲ11 Media Group နဲ့စေနာရှင်များယေရုရှလမ်မှုစီစဉ်မှာတသော့ရည်ရှာပေါင်းမှုကိုဂျုံတွေ့နေရတဲ့ပခုတ်ကူနဲ့ညာဦးခေအံတွင်ကြေးရော်တွေကိုရေတိုင်ရင်နဲ့လူတမ်းမှုတွေဇက်တပ်ပြုလုပ်သွားမှာဖြစ်ပါတယ်။တသော့ရည်လိုအပ်နေတဲ့ကြေးရော်တွေဖြစ်တဲ့ညာဦးမျိုးနဲ့အတွင်းရှိဖြူးကြီးတဲတိုင်၊ဆိုင်ကန်တဲတိုင်နဲ့ချောင်းဝကြေးရော်ညာမျိုးနဲ့အတွင်းရှိစူတင်းကြေးရော်၊အနောက် brander ကြေးရော်၊စိတ်ချပြုတ်ကန်ကြေးရော်နဲ့ ညောင်ပင်လေကြီးရွာဒီမှာလဲဆေးရုံတွင်တူးဖော်ဖို့ပြင်ဆင်နေပြီဖြစ်ပါတယ်11 media group နဲ့ဆီနော်ရှင်များရေလူတန်းမှုစီစဉ်မှာလက်တလောတသောယခက်ခဲများဂျုံ့ွဲ့နေရပြီးရေရှင်မှာတသောယပြက်လက်မှုဂျုံ့ွဲ့နိုင်တဲ့ငွေတန်းဒေတာကြီးမကွေရေနံချောင်း6တောင်းတွင်းကြီးမြိုင်ပခုတ်ကူမန္တလေးတိုင်းဒေသကြီးညောင်ရွှေနယ်တွင်းကြီးရွာဒီမှာပေ၃၅၀ဝန်းကျင်ဝီစီးဆေးရုံတွင်၃တွင်လည်းပေ၄00မှပေ၁000ဝန်းကျင်တူးဖော်ရမယ်ဝီစီးဆေးရုံတွင်ဆက်နေတွင်အသစ်ထပ်မံတူးဖော်မှာဖြစ်ပါတယ် ရေလောင်ကံလိုအပ်နေတဲ့သဲပြင်းတော့ကြည့်ရမှာလေရေက ाल န်600ဆန်းရေလောင်ကံကိုစက်တင်တည်ဆောက်နိုင်ပြီဖြစ်ပါတယ်